ယောဂီများအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလေးမြတ်တာစွာတိုင်ပြီးတော့အာယုံတစ်ပါးစိတ်မသွန်းစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ဒီနေ့သာသနာတော်နှစ်2551ခုနှစ်ကောဇာတက္ကလ1369ခုသတင်းကျော်လာဆန်း7ရက်2008ခုနှစ်ဇန်နဝါရီ22ရက်နေ့ညကျေးဇူးတော်အရှင်အဂ္ဂမဟာပန္ဒိတမုဂ္ဂုဆရာတော်ဘုရားကြီးဤတရားဌာနမိဂရာဝုံကျောင်းတိုက်သူစခန်းဝင်တရားနာကြွရောက်လာကြသောယောဂီသူတော်ရှင်များအားကျေးဇူးတော်အရှင်အဂ္ဂမဟာပန္ဒိတမုဂ္ဂုဆရာတော်ဘုရားကြီးဤတရားဌာနကျသတဲ့သစ္စာတရားများနာလေနာနိုင်ရပါစီနာလေအတိုင်းနဲ့တိကြပါစီတိတဲ့အတိုင်းနဲ့ဒီဘဝဒီခန္ဓာမဆွံ့ကြခင်ကိုဒုက္ခကိုလက်စသိအောင်ကျင့်ကြံရနာလေနာနိုင်ရပါစီနာလေအတိုင်းနဲ့တိကြပါစီတိတဲ့အတိုင်းနဲ့ဒီဘဝဒီခန္ဓာမဆွံ့ကြခင်ကိုယ်ဒုက္ခကိုလက်စသိအောင်ကျင့်ကြံကြိုးကိုဝါမြံအထုတ်နိုင်ကြပါစေလို့ရှိဦးစွာမေတ္တာပို့သဖြစ်လိုက်နော်ဆရာပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တကိုအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏတန်ခါယရဏကျေနပ်တော်မြတ်သုံးပါးတို့နှင့်တကားမိဖဆရာသခင်ဂျေဇုရှင်ပေါင်းတို့အားပူဇော်ဂျေဇုဆတ်တော်အားဖြင့်၎င်းဦးဇင်းမြတ်မောက်တို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်တော်အနေနဲ့ဟောကြားပါမှာဖြစ်ပါသည်အားလုံးသောသူတော်ကောင်းပေါင်းတို့လည်းမိမိတို့ရဲ့ဉာဏ်ဝရိယအားကိုအစွမ်းကုန်အသုံးချပြီးတော့ဒီဘဝသူဖြစ်ကျိုးနှံ့အောင်တန်လျာစခန်းတတ်နိုင်အောင်ကြိုးစားကြပါလို့ရှိဦးစွာလေးစားစွာနဲ့တိုက်တွန်းပါနော်ဆရာပါဗျာ။ဒီမောတတနဲ့အတူ24ဖြစ်စီဒေသနာတော်နဲ့ပူဇော်ကြရအောင်24ပစ္စည်းဒေသနာတော်ကို
အနာယူပြီးတော့ပူဇော်လာကြဒီနေ့အဋ္ဌိပစ္စည်းနော်အဋ္ဌိပစ္စည်းအဋ္ဌိဆိုတာရှိသည်ဖြစ်၍ကျေစုပြုတတ်သောပစ္စည်းတရားနော်အဲ့တော့မနေ့ကဒီသံယုတ်တဝေပယုတ်တပြောခဲ့ပြီသံယုတ်တရှင်းရှင်ပြီးတော့ကျေစုပြုဝိပယုတ္တမရှင်ဘဲနဲ့ကျေစုပြုအဲ့တော့ဒါကိုမြန်မာလူခုနရှင်တယ်မရှင်ဘူးဆိုတာစာဟံပေါ့ဘာသာစကားတိုင်းဘာသာစကားတိုင်းမှာအဲစာဟံစာစကားစာအပြောအဲနောက်ပြီးတော့အယပြောအယဟံအယစကားเอกะโลเอกะโลนานะหมู่นี้ดิก้วยพี่รอหนีราชิตะตมุริเนมาเอ้อกูอังกฤษสาตินญาญี่ปุ่นสาตินญาตะยุสาตินญาสาสิ่งเนสาสกาอะยะแท้จ้ะรอสาหลูเปียวหนีโลไม่เอาอะกูแลกูရှင်เนไม่ရှင်มุตระกะตะสัพพิปัญญาရှင်ญีดิปัญญาศีญีดิต้องเนดิสกาငါတို့အရာပြောပြောတော့ရောတယ်မရောဟုတ်ဟုတ်ပြီနော်ရောနှောင်းပြီးတော့တမယုတ်ကကျေစုပြုနေတယ်ဟုတ်ဆိုတော့ရောနှောင်းပြီးတော့ဆိုတော့ဒီတစ်ခုထဲမှာခန္ဓာလို့ပြောတယ်အခုဒီခန္ဓာကောင်းကြီးပါသခန္ဓာဆိုတဲ့ဝေါဟာရကူကအပေါင်းစုဆိုတဲ့အဓိပ္ပာယ်ပေါ့အဲ့တော့ခန္ဓာလို့ပြောရင်ဦးဇင်းတို့ကတစ်ခုတစ်ကောင်တစ်ယောက်လို့ထင်တယ်မဟုတ်ဘူးအပေါင်းစုဘာတွေပေါင်းစုထားတဲ့ယုတ်ဝေဒနာသင်ညာသင်္ခါရဝิญဉ္ဏအကြံမြင့်၅ပါးရောပြီးမှနေနော်ဘယ်လိုနေလဲရောပြီးနေမှဒီအပေါင်းစုဖြစ်မှလဲလူရဲ့နတ်ရဲ့မြမရဲ့ပုဂ္ဂိုလ်တတ္တဝါရဲ့လို့ဒါသမုဒိနေမှာဆိုလို့ရတဏ္ဍနာပညာသမုဟပညာဟောသမုဟအဆိုင်အခဲပုံတန်တန်ပေါ့တော့အလုံးအယအထင်ရှိတဲ့သမုခတန်တန်ယောက်ျားတန်တန်မိန်းမတန်တန်ဟောပညာကလေးတွေပညာကလေးတွေနော်အဲ့ဒါလိုပေါ့အဲ့တော့ခုလည်းအယပြောဦးဇင်းတို့ပြောရင်ရောတယ်ရောပြီးတော့ဂျေစုပြုတ်နေတယ်ဟုတ်ပါတယ်ငါးပါးလုံးရောနေမှဒီခန္ဓာကြီးဟာလုပ်ငန်းစဉ်တွေအပြည့်အဝလုပ်လို့ရတာကိုအဲ့ရောသွားပြီဆိုတော့ဟာတသားရဲလားကွာနော်ရောသွားတယ်ဆိုတာသူ့ဓာတ်တွေပြတ်သွားရောလားသူ့ဓာတ်တွေဖြတ်ပြီးတော့ပေါင်းသွားတာလားမဟုတ်ဘူးသူ့တတ္တိအထုနဲ့သူရှိပါသေးတယ်ကွာဝိပယုတ်ကမရောပါဘူးနော်ဒါပေမဲ့ကျေးဇူးတော့ပြုနေသီတန်စီဂုံတတ္တိနဲ့ဝေဒနာကလည်းဝေဒနာတတ္တိသိညာကလည်းသိညာတတ္တိသင်္ခါရကလည်းသင်္ခါရတ္တိဝิญဉေကဝิญဉေတ္တိသုတ္တတိထုံးတဲ့သူရှိနေတာဆိုတော့တဘာတဲ့ရောသွားတာတော့မဟုတ်ဘူးပြောမနည်းကဦးဇင်းတို့ပရိစ္ဆသမုပ္ပနီးတွေပါသိအောင်ဧကတ္တနီးနာနတ္တနီးအပြာပါရနီးဧဝံဓမ္မရာနီးဒါပရိစ္ဆသမုပ္ပအကြောင်းအကျိုးကိုနေလာတဲ့အခါနီးလေးနီးဒါလေးပါထည့်ပြောလိုက်တယ်နော်ပြောလိုက်တော့အပြာပါရတစ်ခုနဲ့တစ်ခုကြောင်းကြစိုက်ချင်းမရှိဘူးအကြောင်းကလည်းသူတရားနဲ့သူဖြစ်ပြီးရင်ပြတ်သွားတာအကျိုးပေးဦးမလားမပေးတော့ဘူးလားဟာဒါသူ့လို့ဘူးဘေးဝန်ဓမ္မရာနီးဆိုတော့မင်းမပူခြင်းနေပူခြင်းတို့သူကဖြစ်မှာပါပဲဟောဒီလိုလာတာနော်အဲ့တော့ကင်းတယ်သူတို့ကင်းကင်းကြီးနေတယ်ခုဒီနေ့ကျတော့ဘုရားကမြင်းမြတ်နဲ့ပစ္စည်းတရားတွေဘာမြင်းမြတ်လို့ဆိုတော့ရှိပြီးယေရှုပြုတ်တဲ့သဘောပါတယ်လေအဲသူကတော့သူနဲ့စင်စင်ကလေးတူပြီးတော့သဘောသွားလေးနည်းနည်းနိုင်ရှင်လို့ရတာကအဝိကတပစ္စည်းနော်ဝိကတဆိုတာကင်းတယ်အဝိကတဆိုတော့မကင်းဘူးမကင်းသည်ဖြစ်၍ကျေသူပြုတယ်ဒါအဝိကတကြလည်းလာလေဦးမယ်ဒါပေမဲ့လိလာတဲ့နေရာမှာတဲ့အစာပေပညာရှင်တွေကသူတို့နှစ်ခုနိုင်ရှင်ပြီးလိလာဖို့ကောင်းတယ်တဲ့လိလာမှပို့ပြီးတော့ထင်ရှားတယ်ဒီလိုပြောတယ်အဝိကမကင်းဘူး
မကင်းဘူးဆိုတော့အိရှိဇံမင်းသားနန်းညွန့်နန်းနေရာလေးရှင်ဘရင်ဖြစ်တာဘုသူကြောင့်အဖေဘရင်ရှိလို့အဲ့တော့အဖေဘရင်ရှိစဉ်ခါမှာလဲရှိသည်ဖြစ်၍ကျေးဇူးပြုတော့သူကအိရှိဇံနော်အိရှိမင်းသားဖြစ်နေသူဘာလို့အိရှိမင်းသားဖြစ်လဲဖေဘရင်ရှိလို့ရှိရနဲ့ပါဖြစ်တယ်ကျေးဇူးပြုတယ်သူကနေတခါတော့ထွက်တော့မယ်အိရှိဇံရှင်မင်းကြီးတော့ထွက်တော့မယ်သူ့သားကိုရှင်ဘရင်အာဏာအနှင်းအဲ့ဒီချိန်ကြီးသားဘရင်ဖြစ်ပြီလားအဖြစ်သိဘူးအဖေကအနှင်းငယ်လေလို့သားဘရင်ဖြစ်ရဆိုတော့သူကဘာလို့ရှိရနဲ့ကျေးဇူးပြုရှင်းလားသဟဇာတသဟဇာတ္တိပုရိဇာတ္တိသစ္စာဇာတ္တိအဟာရထအဟာရတိဣန္ဒရိယတိဆိုပြီးတော့အဋ္ဌိပစ္စည်း၅မျိုးရှိသဟဇာတအတူဖြစ်ပြီးတော့ရှိလျက်ကျေးဇူးပြုပုရိဇာတရှိကဖြစ်လျက်ရှိလျက်ကျေးဇူးပြုရှိကလည်းဖြစ်တယ်ရှိလည်းရှိဆိုကြစို့ဘုရားရှင်တို့ဒါအလုတ်ပိုင်းကိုသင်္นานစခန်းလည်းနေကုန်ချုပ်ခံနေပြီဆိုတော့ဓမ္မပူဇော်ပွဲကြီးလည်းနှီးလာပြီနော်မှန်ပါဗျာကျေးဇူးရှင်အနန္တငါအင်ပေါ့လေကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးအကြီးမူထား၍အဓိပတိထား၍ပူဇော်မယ်ဘုရားတရားတန်ခါအမိဖဆရာသမားတွေကိုအဲ့ဒီနေ့မှာအဓိပ္ပာယ်ကအဲ့လိုဆောင်းပါတယ်မှန်ပါဗျာနော်တရင်ကျော်လာမင်းကျော်၄ရက်နေ့ဆရာတော်ဘုရားကြီးခန္ဓာဝန်ချတဲ့နေ့မှာဘာလို့ပူဇော်ကြမလဲ။ပါပါဘုရား။ဒီတော့ပူဇော်တော့ဆရာတော်ကြီးပူဇော်ဝင်ဒါအဓိပတိတတ်တာပေါ့လေနော်။ပါပါဘုရား။သို့တော့အဲ့ဒီပူဇော်တဲ့နေ့မှာတို့ကဘာတွေပူဇော်မလဲ။ဘုရား။နော်တရားတန်ခါမိဘဆရာသမားအလုံးကိုမိမိရဲ့ဓမ္မနဲ့နော်ဓမ္မနဲ့ဆိုတာတရားကိုတရားနဲ့လျော်စွာကြင့်ကြံအားထုတ်ခြင်းဖြင့်ပူဇော်တာ။ဒါလေငါတို့ဘာလို့ပူဇော်နိုင်တာလဲဆိုတော့တို့ကျေးဇူးရှင်ဖရာလည်းရှိခဲ့တရားလည်းရှိတန်ခါလည်းရှိတယ်မိဖလည်းရှိတယ်ဆရာသမားလည်းရှိဘုဟုဆရာတော်ဖရာကြီးဆိုတာရှိပြီးတော့ကျေးဇူးပြုခဲ့လို့ဒီနေ့လုံနိုင်တာဒီနေ့တော့အဲ့ဒါတော့အဲ့ဒါတော့ပူဇော်တဲ့နေရာသူကတဏီကုန်တတ်မှတ်ထားတဲ့ကာလအတွင်းမှာဓမ္မအာယုံတွေမပြတ်အောင်မိမိရှုနေတဲ့ဝိပဿနာဉာဏ်ကိုအစဉ်ပွားပြီးလည်းကြားထဲမှာအလစ်လာမခံတောက်လျှောက်ထိုင်နေတာကြီးဆိုတာလည်းမဟုတ်ဘူးတောက်လျှောက်ရက်နေတာကြီးဆိုတာလည်းမဟုတ်ဘူးနော်မိခင်ကြီးရှိစဉ်ကဘုရင်မေတော်ကြီးရှိစဉ်ကမေတော်ကြီးရဲ့မမာနနဲ့အမှန်နော်သူရဲ့မှန်အင်းအားကိုဦးဇင်းသိအဲ့ဒါပထမတနေ့စက်တနာရီလုံးသူမထအောင်ထိုင်။ဒါမှလည်းထားမစားတော့အဲအသက်ရွယ်ရအင်အားရှိနေလာတော့ဆင်းလာတဲ့အခါမှာပင်ပန်းပြီးတော့ဦးဇင်းတို့အဲသမင်းစားဖို့ပြောတယ်လည်းမစားတော့ဘူး။သူဥပုသ်ဆောင်ထားတယ်။ဟုတ်ပြီ။ကျွေးတိုက်။နောက်တစ်နေ့ကျသတိပေးတယ်ဒီကမာကြီးစက်တနာရီလုံးထိုင်မှဒီပူဇော်ပွဲဟာအထမြောက်တာမဟုတ်ဘူးနော်။နှလုံးသွင်းမှန်မှုစေတနာ ਈ လုံးအကျိတ်ထိုင်နေပြီးတော့တချို့များဆိုထိုင်ရင်တပတ်တောင်လဲသွားရှိတယ်ဗီဒီယိုရိုက်ထားတာတွေမှတ်တမ်းနေရှိနော်တပတ်လဲသွားတယ်ဆိုတာသူချိတ်ပြီးတော့မိတ်ပြီးတော့ချနေတာဘုဦးစင်းတို့အဲ့ဒီသဘောသွားကိုမလို့ချင်းဘာလို့တချို့လာပါတယ်ပူဇော်ပွဲမှာနော်ဖြတ်လို့ဖြတ်စီလုံးမဲ့လူဘယ်လိုလုပ်လဲဆိုဒီရဆက်တနာရီထိုင်တဲ့လူတွေစုချခြင်းလေလက်မခံဒါဘွဲ့ပြိုင်ပွဲမဟုတ်ဖြက်စီးမခံနိုင်ဘူးမင်းတို့လာမဖြက်စီးနဲ့ရှင်းတရားရှင်ချက်မတူဥတီချက်ချင်းမတူငါပူဇော်နေတာကျေးဇူးဆက်နေတာလမ်းကြောင်းအပြောင်းမခံနိုင်ဘူးအဲ့ဆိုလိုတာကဆက်တနာရီလုံးနှလုံးသွင်းနိုင်ရင်မကောင်းဘူးလားကောင်းတယ်သွင်းနိုင်အောင်လည်းလုပ်နေတာပဲဒါပေမဲ့အရိယာဘုကအဓိကမဟုတ်ဘူး။မှန်ပါဗျာ။
စတနာကြီးထိုင်လိုက်လုံးထိုင်လိုက်လို့ချီကျူးရမှာလားဆိုတော့ချီကျူးရမှာမဟုတ်ဘူးနှလုံးသွင်းမှာမှန်ပါဗျာဘသူဂုံပြုတ်တာကိုခံကျင်လို့ငါတို့အဲ့ဒီနေ့ပူဆုံးပါလေဟမ်ဘသူတိအောင်လုံးပါလေဘသူနဲ့မှမဆိုင်ဘူးကိုမိမိရဲ့ဘုရားတရားသံဃာနဲ့မိဘဆရာသမားအပေါ်မှာယေရှုတိဖို့တန်ဖိုးရှိဖို့တန်ဖိုးရှိမှုယေရှုတိမှုတွေလို့မိမိကိုယ်တိုင်ပဲအဆုံးချပြီးတော့ပူဇော်တာဘုသူအသိမှပြုသည်ဖြစ်စေမပြုသည်ဖြစ်စေငါတို့အလုတ်ကအောင်မြင်ပြီလားရှင်းလားရှင်းပါပါဘုရားဘလို့တခုလုံးတယ်ဆိုတာကြီးရဲ့ချက်ပန်းတိုင်းမှန်မှယေရှုများတယ်ခရီးရောက်တယ်အဲ့စတ်လုတ်ကလေးငါတို့ပြန်ဖို့လုပ်တာမဟုတ်ဘူးဟုတ်ပါပါအဲ့ဒါလို့ပေါ့နော်အဲ့ဒီမှာအခုအဲ့ဒါလို့ပူဇော်ကြတော့မယ်ဆိုတော့ဝိပဿနာဉာဏ်နေထက်တန်နေလေလေဒါပူဇော်မှုဟာထိရောက်လေလို့ဒီလိုဆိုရအောင်စတနာကြီးအချိန်တတ်မှတ်ထားတယ်ကို့ဆောင်ကိုမပြောင်းရအောင်စားခြင်းစဉ်းစားလို့ရတယ်နော်စားဖို့အချိန်ပေးထားတယ်သူ့အချိန်တွင်းမှာပဲကျွေးနော်အဲ့တော့တနေ့ကုန်ကျွေးနော်ဟုတ်မဟုတ်ယောဂီသူ့ချိန်တွင်းမှာပဲကျွေးနော်ဆန္ဒနာရီမထိုးခင်ပေါ့နော်မှန်ပါဗျာဟုတ်ပြီစားချိန်တန်ဆက်စားမယ်စားပြီးတာနဲ့လည်းအဆောင်ပြန်စရာမလိုဒါနဲ့လို့မဟုတ်ဘူးဒါချိန်မရှိဘူးနော်ဆင်းစားဖို့စားဖို့လည်းအမှတ်ချက်ပေးမယ်ပေါ့အဲ့တော့ဆိုလိုတာကနှလုံးသွင်းထားရမှာငါတို့တနေ့ကုန်ဒီနေ့တတ်မှတ်ထားတဲ့ limit မနေ့ခန္ဓာနာရည်နဲ့ညနေ6နာရီတိမနာတာငါတို့ရှုမှာဟုတ်ပြီနော်အဲ့ဒီထဲမှာဝိပဿနာဉာဏ်လေးရင့်တန်လာအောင်ခါတိုင်းထက်ပို့ပြီးတော့ဟုတ်ဣန္ဒြိယတိနော်ဣန္ဒြိနော်ဣန္ဒြိရှိရှိနဲ့ကိုယ့်ရဲ့တမာဒိန္ဒြိပဉ္စဣန္ဒြိဝိရိယဣန္ဒြိတွေကိုတခါတဲ့ဣန္ဒြိထိုင်လာအောင်အဲ့ဒီနေ့မှာဒီ3လအတွင်းမှာငါတို့ဘလောက်ကြိုးစားခဲ့တယ်ဆိုတော့မှတ်တမ်းနေမှတ်တိုင်ထူတော့မှန်ပါဗျာဘလောက်သဘောပေါက်ခဲ့သလဲတရားပေါ်မှာဘလောက်စူးစိုက်ခဲ့သလဲငါတရားပေါ်မှာဘလောက်တန်ဖိုးထားသလဲဟုတ်ပြီနော်မှန်ပါဗျာဒီလိုအဆက်မပြတ်ရှုခြင်းဖြင့်ဘလောက်ကျေးဇူးများသလဲတချို့များဆိုအဲ့ဒီနေ့ကျမှနောင်တရသွားတယ်လို့ဒီပုံဥစဉ်ကဒီလိုများ3လလုံးလှုပ်လိုက်ရရင်ဘယ်သူမှမလုံနဲ့ပြောခဲ့သလဲချင်းကြီးသေးတယ်ခင်ဗျာနော်ကြံရှိတဲ့ရက်ကိုကိုကကိုလေးစိတ်ခဲစူးစိုက်ပြီးတော့ဘယ်နဲ့၄နိုင်ခွဲထားတာအဲ့ဒီချင်းမအိတ်မချင်းဟာငါစူးစိုက်ပြီးမှတ်မယ်အပူစကားကြီးအပူအလုတ်တွေမလုတ်တော့ဘူးသူတို့ယင်းနဲ့ဆန္ဒအတိုင်းပြောရရင်အခုဆန္ဒပါဖြစ်စီချင်တာသုံးနာစကံဝင်သူတွေဟာရက်ချီအားထုတ်ဖို့စိတ်ကူးရှိသူတွေအတွက်ဆန္ဒရှိသူတွေအတွက်ငါတို့နိုင်တဲ့ဘက်ကဖြည့်ဆည်းမယ်ဆိုပြီးတော့ဒီစကားကြီးဖွင့်တာအဲ့တော့သုံးလအထုဖို့စိတ်ကူးလို့ရောက်လာပြီဆိုကြတဲ့ကရင်တရားအထုကမှကိစ္စတစ်ခုခဲပါလာတာကိုပဲလူချင်တာဒီလိုဖြစ်စီချင်တာဒီလိုမှသုံးလပါရကိစ္စပန့်ဖို့ရတယ်လည်းမလွယ်ပါဘူးရှင်းပြရရင်ဦးဇင်းတို့ညံလေးတွေနဲ့သုံးလတရားဟောဖို့ဆိုတာလည်းမလွယ်ပါဘူးစဖွင့်ကြစားဆိုမေးတယ်ဟိုညီတော်နောင်တော်သာသနာပြုပတ်တွေရောဟိုဆရာသမားတွေရောမင်းသုံးလဘာတွေဟောနေတယ်ဟောစရာဟောရှိသလားဆိုတော့ဒီလိုပဲကြံပန်ကြိုးစားတာပေါ့ဗျာလို့ပြောခဲ့ပေမဲ့ကိုယ်ကဖြစ်စေခြင်းပတ်မိုးခြင်းနဲ့စေတနာသောအားကြီးခဲ့တော့လေဘယ်နဲ့မှဟောစရာမကုန်ပဲအားရအောင်ကိုမပြောလိုက်ရသေးဘူးစခန်းပြီးသွားပြီနော်အဲ့ဒါလို့ဒါဥစဉ်တို့ဘက်ကဘုရောကောင်းတို့ပုံမှာထားတဲ့စေတနာအဲ့တော့ယောဂီတို့ဘက်ကလည်းဘာကိုပြန်လိုချင်တာလဲဥစဉ်တို့ကဘာလိုချင်လို့ဘယ်အချိုးလိုချင်လို့ဥစဉ်တို့လုတ်ပေးနေတာလဲဆိုတော့ဩသုံးလဆက်တိုက်ပေါ်လေရက်ရှိကြိုးကြိုးစားစားဒီစိတ်မှမှအာထုတ်လိုသူတွေအတွက်ဓာတ်ပံ့ပိုးပေးတာမှန်ပါဗျာ
အဲဒါလို့အထုတ်နေတဲ့လူတွေတွေ့ရတယ်ဘုရင်တို့ပင်ပန်းအကျိုးနော်ဒါဒီနှစ်ပိုင်းမှာကျောင်းကမင်္ဂကုံနဲ့တိလရှင်အကုံဆိုတဲ့စနစ်ကလေးဒီနှစ်နည်းနည်းလေးဖြုတ်လိုက်တာခါတိုင်းနှစ်ကဝေယဝဆလည်းဦးဇင်းတို့ပဲဒီနိုင်ငံက၄ပါးတန်ဃာကုံအကုံတက်ကြီးငယ်မဟုတ်အကုံတက်တိလရှင်အကုံတက်ထမင်းငှားချက်ဒီလိုပန့်ဖို့ပြီးကြတာရေမောင်းနဲ့မီးမောင်းနဲ့အကုံလုံးကိုတယောက်ထက်တာဝန်ယူတယ်နောက်ကတရားလည်းတက်ဟောသေးတယ်သုံးလားသုံးလားဒါပါရည်ရွယ်ချက်လည်းမီးရင်အဲ့ဒီဆိုးဆိုးဆိုင်ဆိုင်နဲ့ဒီဇိုင်းမှန်မှန်အားထုတ်လိုတဲ့ဆန္ဒရှိသူတွေကိုဖြည့်ဆည်းပေးတာပန်ဘိုးပေးတာပေါ့လေနော်အဲ့တော့ဒီလိုအားထုတ်ခွင့်ရတဲ့အခိုက်မှာဥစဉ်ကနောက်နောက်ကိုလည်းဒီလိုပေါ့လေကိုမိတ်ဆွေချင်းချင်းပြောမယ်ဆိုရင်သုံးလတရားပဲအားထုတ်မဲ့လူပဲလာခဲ့ဟုတ်မလားအပူအလုံးလုံးမဲ့လူမလို့ရှင်ဘာကြောင့်လဲလို့မေးသုံးလအခုသူတော်ကောင်းတို့ဒီ၄ရက်နေ့တရက်အဟုတ်ကြိုးကြိုးဆက်ဆံလုပ်ကြည့်လိုက်ပါငါတို့သုံးလလုတ်ခဲ့တာဒီလိုသာလုတ်ခဲ့ရင်ဆိုတဲ့အဖြေထွက်လာရှင်းလားအဲ့တော့အဲ့ဒီဖြေကိုနောက်မှနောက်တာမရအောင်ခုကြံတဲ့ရက်ဒီနေ့7ရက်နော်ဟမ်ဟုတ်ကဲ့ဘယ်နေ့ရက်ကြံ7ရက်ကြံပါလေအချိန်များကြီးရတယ်ခုနှစ်ရက်ခုနှစ်လခုနှစ်နှစ်ဒီခုနှစ်ရက်အတွင်းမှာငါတို့ထူကြတဲ့ဂျေဆုတွေရနိုင်ပြီ။အမှန်ပါဗျာ။ဒါလည်းတော့ဦးဇင်းတို့ကတ်မှကတ်မှပဲပြောတော့ခုဒီနေ့စဉ်းစားတဲ့အထည်ပစ္စည်းဟောတော့မယ်။ဒီနေ့နည်းနည်းလေးလေးအလုပ်ကလေးလေးအဲသက်တာခွင့်ရတာရယ်။နှလုံးသွင်းခြင်းကလေးရလာတော့ငါယောဂီတွေငါဘာလုပ်ပြရမလဲ။ဩဒီနေ့လောက်ကတရင်ပေးလိုက်ရင်ခုနှစ်ရက်သူတို့မောင်းတင်ပြီးရုံးမယ်ဆိုရင်ရတော့ပြီလေ။ဟင်ကျိုးစားကြပါမလားနော်နှလုံးသွင်းမမားစေနဲ့ဒီခုနှစ်ရက်အတွင်းမှာမနဲ့၄နိုင်ခွဲအေးရထားပြီဆိုပဲကိုယ့်ကိုမောင်းတင်ထားဝရိယဓိပတိစန္ဒာဓိပတိအဖို့စကားမပြောအဖို့အလုပ်မလုပ်တော့စတိုင်တရားဆင်းတဲ့အချိန်မှာလည်းတတိနဲ့အထုံးနေတယ်လာရလာရနဲ့လည်းဖေးဆိုင်သွားတယ်တယောက်တော့လက်တူပြီးကြီးလိုက်ဟားလိုက်တရင်လေးနားထောင်လိုက်ဟမ်ကိုကြီးတွေမချက်ဘူးမကျင့်ဘူးလို့ပြောရတာဟုတ်ဒါပေါ့တရားအထုတ်နေတို့ရုပ်ရုပ်တွေဖြစ်တော့ပြောလို့ထွက်မှခွင့်ပြုပါလာခွင့်တောင်းခေါင်းဆောင်ခွင့်ကြီးတောင်ပြောရတဲ့ကိုတော့မဖြည့်စည်းနဲ့ဟာဒီပြောဖြည့်စည်းတာမဟုတ်ဘူးတို့ဆန္ဒနဲ့တို့လုပ်တာတပည့်တော်သိတယ်ဗျာတပည့်တော်ကြောင်းမှလူရင်အားဘယ်လောက်ရှိတယ်ဘာလုပ်နိုင်တယ်ဒါပေမဲ့တပည့်တော်ထူထောင်ထားတာရင်းတာဖွင့်နေတာတရားစကားမဆိုင်တာတွေလာမပြောပါနဲ့တပည့်တော်တာဝန်မဲ့နေတတ်တဲ့လူတယောက်မဟုတ်ဘူး။သာသနာအပေါ်ရောလူမျိုးအပေါ်ရောနိုင်ငံအပေါ်ရောတပည့်တော်အမြဲတမ်းရှိမှဆန္ဒရှိဆောင်တာ။လှုပ်သင့်ခြင်းမလှုပ်သင့်ခြင်းလှုပ်ရမယ်အလုပ်မလှုပ်ရမယ်အလုပ်ဝေခွဲတတ်ဖို့လိုတယ်။ဟုတ်လား။ဒီကရင်ဖွင့်ပြခြင်းလေလို့ရှင်များတို့ပြောဘာလှုပ်ချင်နေလဲဆိုတာ။ဒါပေမဲ့အဲ့ဒါလေးသာသာလှုပ်သင့်ဆုံးအလုပ်ကိုလုပ်နေရတယ်။တန်ဖို့အကြီးဆုံးနဲ့တန်ဖို့အရှိဆုံးလုပ်နေတာငါတို့ဘယ်ဘက်ကပန့်ဖို့မလဲဒါကနှလုံးသွင်းမှန်မှန်တမေတ္တာစိတ်တည်ထားကြိုးစားမယ်ဆိုရင်မအောင်စရာမရှိဘူးနိလန်ပြဖို့လိုတာပါသဘောပါတယ်နော်အဲ့ဒါလားပြောလို့တပည့်တော်ဒီလိုလေးပြောလိုက်အဲ့တော့ဥစဉ်ဖြစ်ချင်တာလားဖြစ်စေချင်တာပေါ့လေတရားကိုယ်သာလျင်စူးစိုက်ပြီးတော့စူးစူးဆိုက်ဆိုက်ကျမသဘောကိုတခါလေထိုးထွင်းသိမြင်အောင်လဲဒီဇိုင်းမှန်မှန်ကြိုးစားနေမယ်မိမိကြိုးစားတဲ့အားကိုလဲမိမိကတကယ်ကိုအမျှော်မြင်ကြည့်လို့ဆန္ဒအားထက်သန်လို့အများအကျိုးသာသနာအကျိုးတကယ်လိုလားတယ်ဆိုရင်ခုဦးဇင်းတို့ညာတိုင်းလောက်ပြနေတယ်ယနေ့ဟောပြအပ်တော့အဋ္ဌပစ္စည်းဒေသနာရကုသိုလ်အဖို့စုသတ္တဝါအားလို့အညီမျှရကြ၍ညကြတော့မေတ္တာပို့နိုင်တဲ့အမျှဝင်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ငါဒီနေ့တနေ့ကုန်ဘာဝနာမယကုသိုလ်တွေကြိုးစားထားတယ်အဲ့ဒီကြိုးစားထားတဲ့သီလသမာဓိပညာကုသိုလ်အဖို့စုကိုတတ္တဝအားလုံးအားအမြတ်ဝေပါ၏အားလုံးသောတတ္တဝအပေါင်းတို့ဤကုသိုလ်အဖို့ကိုထတ်တူထမြတ်အမြတ်ရကြ၍လောကကြီးတစ်ခုလုံးအေးချမ်းပါစေတည်းလုံနိုင်ပါလေဗျာလက်သီလမောင်းတမ်းမှမဟုတ်ပါဘူးရှင်းလားရှင်းပါရဲ့ဗျာအဲ့ဒီလိုတွေသဘောပေါက်စေချင်တာပညာနော်အဲ့တော့က
Kuih waria daya alau tu, aku daya. Aku mahu sura mesiu. Kuih tu lorang lo. Di dalam sekama, salah doa le orang lo. Toroku yin diri piota nama. Kuih lo tau mien yau bibi lo. Thalai, tiaw do hobo le, no? Kuku tau mien yau bibi lo tu mohta. Tak apa piota nama. Apa ulung belum ni lo dah belum tu. Siapa no? Bini so tu nama. Piyau biaya boleh. Jadi piyau ya, usaha piyau ya, diri, duka bangsu. Pekerja ni, kalau udah nu dah ni le, si makan mu, tuh, tak khusyir. Tapi piyau le sana, aku piyau biaya. Tuh dia juga jadi piyau biaya, waktu piyau biaya, tawon si tu dia, cecen jang jang ni. Tuh lo dek dek jang jang ni, dah. Nau melon ah, melon game ah. Achimi udah nu ocho ye pokulia, telo, telo, yare, song pame dan lulu ya. Oh, bang nempi ma agung lom, mana ima nempi la roma, gadein tuan la. Ia belum ma panu meru. Maru pam tanai no. Kagwe ye le malu bi nai nau, no? Lomjo ye le mata nai no. Baru lulu le udah cawha open type system, no? Lulu lala ni gue, tua gue, la gue, alungu. Jasaan betul eh, tuai. Sikan pautu dia balai, alam nasi pedora. Eh, tapi aja nak ro, bido amaro, aku kan tu dia le wob bahadu be, tu, no? Tukau mimi, no? Jauh dari lu tukau be. Kenapa nolong tu? Acaun si lu, acu si dah. Jadi lu meh jauh ke bule ni, sorry kan katiji. Tu bayi mani beramia piada, cuci piada, beramia terai, cuci terai, ngui terai. Siapa yang dulu mani naimu? Asal tetap biar eh jangan itu bayi berada meni ya. Napa ngapin ni dok? Tetap tenan, tayo tenan ni ya lah. Siapa yang suhbi dok malay tinggi ni ne? Kau mahai beramia terai, cuci terai ni ya. Ngah tak bayi pih sesen tima. Asal tetap dulu jana. Tapi lu dulu ah, wah siapa yang ni ya? Bayi berada ni antum mau kau mau? Emak dah emak. Kudurian, kudurian, nale lu pinya nya, tercira. Kaya alam dua-dua langkah sahaja tu, tu tadi si zinu, ada tak? Tu dia bongkar si dia luar, ye chen si dia luar, jua le. Oh, barang hidup dia jima le, iya. Kau, tu kena. Izodi kah bayi mani, ni mungkin salo. Kau bami lo tu dua leh. Amra, ni jenjir ni ni nyop biro, betal leh jima le, bukoji. Tapi dan tu orang buku sih jangan dah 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 lu dia. Oh, jangan macam mana pakai le. Terus ada tak kudu senjegi tu. Jadi kah kudu senjegi tu. Ada tak kopi ni dah nanti tu. Nada macam mana? Senjau ngaji aman jadi kau yo lesu mencuci sangat ma bayu su. Cui diri jangan cuci. Naya, tu dulu cuci ni malah. Ada tak lepe manja bos lo. Nenek mak di samsi, balai ya. Tu acang si cegi lah, pisungnya lah. Kalau ngaruh di lu loger ni, tu tau ni miala lele. Mimi ya acang kuti lari, kuda tiri kuti lari. Kalau ngaruh cuy encer dia ngaruh ke ahong cuy do, cib cuy do, masa cendol miao. Si mama belanja dong, ya kan lah ya, mana? Eh di dalam, elok. Pure lu atepok wah, kaya lelu, ha, dia bapsi bazi dia malu banget lo, kudu, tak tu, lu yang tu, tutu, kose, nye bazi, canda si po, pelu lu bapsi bazi, oh, dia lu kosa ya le buang lu bazi, kena kala, ini ciri, nak tak cuit de, mateng si ni lo. Tahu apa lah? Ati bersih ni, ati bale kama sura dia ni kemarin masih gak? Si di bersih itu Yesus pun. Wibawa gak bersih? Si di bersih itu Yesus pun ni dah mah. Eh, kan le si dia, wul le? Tiada lah. Juga masih ulah. Tuan le si di bersih itu apa ni? Nangmo. Tu betul le? Si di bersih itu Yesus pun. Kalau boleh, kemesin esen itu bahasa ibu.
မျက်စိမရှိဘူးလားသက္ခာယရဏံသက္ခုဝိညာဏဓာတုယာတံသမယုတ်တကာသဓမ္မနံအဋ္ဌိပစ္စယေနပစ္စယောဟောဒါဒီရှိပိုင်းမှာတော်တော်ပြောပြီးကသဘောပေါက်တော့ပြီသတ္တရောခန္ဓာအရူပိနောအဉ္ဉမဉ္ဉအတ္တိပစ္စေနပစ္စယောသတ္တရောဘာဝုဒ္ဒံအဉ္ဉမဉ္ဉအတ္တိပစ္စေနပစ္စယောဩကန္တကနိနာမရူပံအတ္တိပစ္စေနပစ္စယောဒါသဘောပေါက်ပြီလားရှေ့ကပြောပြီးသားနဲ့ဘောကုသာထပ်ကြည့်လိုက်တော့ထူထူပြောစရာမလိုတော့ဘူးအဲ့ဒီမှာဦးဇင်းတော့အလုတ်သဘောလေးသွားပါခုနဓမ္မပူဇော်ပွဲနေ့မှာအင်းပြေအားပြေဝိပဿနာဉာဏ်တွေနဲ့ပူဇော်ရအောင်ဟမ်ပူဇော်မယ်ဆိုတော့ဦးဇင်းတို့အများအားပြောထားတယ်ကဲစိတ်ကလေးတစ်စိတ်ပေါ်တယ်ရှေ့စိတ်ကိုဗာနေကြည့်နောက်စိတ်နောက်စိတ်နဲ့ကြည့်မှာဆိုတော့ကိုသတိဝိရိယပညာပါတဲ့ဉာဏ်เนาะအဲ့ဒီဉာဏ်ကဘယ်လိုဉာဏ်မျိုးလဲကျေးဇူးရှင်ဘုဟုဆရာတော်ဖျာကြီးဖွင့်ပြထားပါရှေ့ရစိတ်ပေါ်ပုံမှန်သိနောက်ရှိမရှိကြည့်ပေးအဲ့ဒါဉာဏ်ထည့်ထားတာသူရှိသေးလားမရှိတော့ဘူးလားလို့ကြည့်တတ်တာကဉာဏ်အဖြစ်မြင်အောင်ကြည့်တာလားအပြက်မြင်အောင်ကြည့်တာလားအပြက်မြင်အောင်ကြည့်ပါဘုရားစိတ်တော်အောင်ပြက်တော်အောင်ပြောမယ်နောက်တစ်ခေါက်ပြန်ပြောမယ်နော်နောက်တစ်ခေါက်ပြန်ပြောမယ်နော်ခဏလေးနားထောင်သိချာလားထောင်ဖြည့်ခြင်းနဲ့ဆံဒီနေ့တရားကိုလေးသံပြောင်းဟောနေတာကိုသတိထားရှစ်စိတ်ကလေးပေါ်တယ်ဘလောက်စိတ်ကတိတယ်တိပြီးတော့ရှိမရှိကြည့်ရှိမရှိကြည့်တာညာဟုတ်ပြီနော်ဒါပြန်ဖြစ်ကြည့်ရလားအပြည့်ကြည့်လားပြောပြီးပြီရှိမရှိကြည့်တာသူရှိသေးလားမရှိတော့ဘူးလားလို့ကြည့်တာညံမရှိတော့ဘူးကြည့်တာလည်းမဟုတ်ဘူးရှိသေးလားကြည့်ရှိတယ်ကြည့်တာလည်းမဟုတ်ဘူးသိအရေးကြီးတယ်နော်ဒါပြီးတော့အပြည့်မြင်နေတာအပြည့်ကိုမမြင်ဘူးမလုံးမဟုတ်မင်းကပြက်ခိုင်းနေတာကိုကိုယ်ဆန္ဒတွေပါနေတယ်အတ္တတွေပါနေတယ်ဒိဋ္ဌိတွေပါနေရှေ့ကပညာလွှမ်းမိုးမှုခံနေရပြက်မှာပဲမရှိတော့ဘူးမရှိဘူးပြက်ဒါမို့အဖြစ်ကြည့်တာလားအပြက်ကြည့်တာလားဟဲ့ဖြစ်သလားပြက်သလားလို့ကြည့်တာရှင်းလားရှင်းပါရဲ့ဗျာအဲ့ဒါဝိပဿနာအဲ့တော့ဆရာသမားတွေကတော့တောင်းစီအောင်ပြည့်စုံအောင်ဉာဏ်တွေကိုခွဲပြီးတော့တမသနာဥရိယဝေယပင်္ဂအာရိနဝနိဗ္ဗိန္ဒမောဇိတုကမြတာဘာညာကွေးကွာပြောထားတော့အဥရိယဝေယဉာဏ်အဖြစ်ပြည့်မြင်တဲ့ဉာဏ်ဖြစ်ပြည့်မြင်မလားမဲပင်္ဂဉာဏ်အပြည့်ကြည့်မြင်တဲ့ဉာဏ်ဒါရီကတကယ်ပြောရင်သင်စရာကိုမလို့သင်ရမှာမဟုတ်ဘူးအလုံးစင်အဟုတ်သင်ပေးပါဆိုရင်အိုးယုတ်မသိလားသိတယ်ဗျာဘယ်လိုလို့ဖောက်ပြန်တတ်တယ်ဟုတ်ပြီနာသိတလားသိတယ်ဗျာခံစားတာမှတ်သားတာပြုပြင်လားသိကြလားနာဟုတ်ပြီအဲ့ဒီနာနေမင်းပေါ်ရင်ပေါ်မှန်းသိနောက်ရှိမရှိကြည့်ပေးအဲ့ဒါအလုံးတရားပြီးပြီအဲ့ဒါအမြဲတမ်းသုံးသပ်နေရင်သမသနာရင့်လာရင်ဥရိယဝေယဉာဏ်ရောက်လာဘာလို့ကြည့်လိုက်တယ်သူပျောက်ပျောက်သွားတယ်ပြက်ပြက်သွားတယ်တော့လည်းကောင်းမပျောက်မပြက်တာတော့လည်းကောင်းခင်ဗျားတို့ဒါမြင်နေလိမ့်မယ်သိလာလိမ့်မယ်ဩနာသိရင်နာသိရင်နာသိရင်ကြီးနေနာတယ်ကြီးတယ်ကြီးနေနာတယ်သိတယ်ကြီးတယ်ကြီးနေကြီးပါများနေတော့မှနာရနာရနာရသိပါများတော့နာရနာရနာရနောက်ကနေဩနာရနာရဆိုကြတဲ့တဏှပိတဏတဏှပိတဏသွားနေတာပါလားညာရင့်လာရင့်လာတဲ့ခါကျတော့ဩနာတယ်သဘောလေးကရှေ့တဏနောက်တဏရှေ့နာရမရှိမှနောက်နာရလားနောက်နာရလာပြီဆိုတော့ရှင်းနာတာမရှိပါလားဒါသဘောပေါက်လားပါတကယ်ကြည့်နေရမှာရှိသေးလားမရှိတော့ဘူးဖြစ်သေးလားမဖြစ်တော့ဘူးလားကြည့်နာလားစူးစိုက်ပြီးကြည့်နေတော့သင်ပေးထားတယ်စူးစိုက်ကြည့်မှထိုးတွင်မြင်မယ်ထိုးတွင်မြင်မှအဲ့ဒါလို့ကိုညံနဲ့ကိုပိုင်းခြားနိုင်တဲ့အသီးလောဘစိတ်ဖြစ်မှန်းသိလိုက်နောက်လောဘစိတ်ကိုအကဲခတ်ကြည့်လောဘစိတ်ကလေးချုပ်ငြိမ်းသွားဩဟုတ်ပြီကိုယ့်ကိုသိလာတော့ဩလောဘစိတ်ဖြစ်လဲဖြစ်တယ်ဩဖြစ်စဉ်ဆိုတော့ဒါအထိပစ္စည်းလောဘစိတ်ရှိတာမရှိဘူးရှိပြီဖြစ်ရကျေသူပြုတ်ရှင်းလားရှင်းပါပြီကိုယ်ဆိုတော့ဩလောဘစိတ်ဒေါသစိတ်မောဟစိတ်ကိုယ်မှာအသီးသီးဒီစိတ်ကလေးတွေစိတ်ကလေးတွေစိတ်ကလေးတွေရှိနေလို့ဒီခန္ဓာကြီးအစင်တန်းနေတာ
ေဝိတိန်တရေတဘောပါနော်ပရမအတိရှိမန်းကိုသိအောင်ပါဒါမို့ပေါ်ရင်ပေါ်မှန်းဒီစိတ်ပေါ်ရင်ပေါ်စိတ်ပြီးလိုက်ပေါ့ဝေဒနာပေါ်တော့အဲ့တော့ဝေဒနာဆိုတာဘလို့လဲအရှင်မြတ်လက်ချုပ်ကပြောတယ်ဒုက္ခဝေဒနာနာနာကျင်နာကြိုက်တာခဲတာတပည့်ဒုက္ခဝေဒနာသိအဲ့ဒါအဲ့ဒါကြီးချုပ်ပြောတော့ဒုက္ခဆိုတာဘလို့မျိုးလဲဖေဟာဒီအနာပြောက်တော့လို့ဝန်သာတာကိုဒုက္ခခေါ်မလားချွတ်နာမည်တတ်ဖို့နာမည်တတ်ဖို့ဗာလဲနာမည်တတ်ဖို့ဥပိ္ပခာဆိုတာဘလို့မျိုးလဲသူကနာမည်တတ်ချင်တာမဟုတ်ဘူးအဲ့ဒါသူပါဠိလိုနာမည်တို့မြန်မာလိုကတော့မကျေနပ်ဘူးဆိုရင်ဒီကျေနပ်တာပြီးလိုက်အဲဒေါမနတသံဒေါမနတသဟကုဒိဋ္ဌိကတသံပယုံလားဝိပယုံလားကြည့်မယ်အဲ့ဒါငါတို့လုံးမဟုတ်ငါတို့ကဒေါသစိတ်ဖြစ်ရင်ဖြစ်မှန်းသိရဒေါသစိတ်ဆိုတော့ဒါအလုံးငုံပြီးပြောလိုက်တာမချိနတာသဘောမကြတာအစိတ်ထဲမှာအဆင်မပြေတာပြောချင်လို့ပြောမကွရအဲ့လိုစိတ်ကလေးပေါ်ပေါ်မှန်းသိလိုက်ဆိုတော့သူပေါ်မှန်းသိနေတယ်အရှိတရားကိုအရှိတိုင်းသိနေတယ်ဒီလိုမျိုးဒီဒေါသစိတ်မြဲသလားဟောဟောဟောကြည့်ရမှာမြဲလားမမြဲဘူးလားဒါကြည့်ရမှာတပည့်တော်တော့မြဲနေတယ်ထင်တာပဲဆက်ကြည့်ဆက်ကြည့်နေမမြဲတာတွေ့ရမယ်လို့လည်းမပြောဘူးဗျာရှင်းလားမပြောဘူးဆိုတာတကယ်လုံးဝမလန်းစရာဒီတိုင်းသွားအဲ့ဒီမှာမှဦးဇင်းတို့ကအမြင်မှမှဆိုလို့တကယ်တွေ့တော့ဟေးရှိတာတွေ့မလားမရှိတာတွေ့မလားအင်းတန်ကတန်ကကိုရောက်ချင်မှရောက်မှာအဲ့ဒီဆင်းကျင်ရတယ်နော်ကိုယ်သဘောကညံတဲ့တခါတည်းထတ်တူသာမလို့စာမလေးအဆိုးရှိတရားလွန်ရင်တဏှာကျွန်းပညာလွန်ရင်ကွန့်ကောက်ဖြစ်တယ်ပညာကတော့တကယ်တော့လွန်နေဆိုတာမရှိပါဘူးဘာလို့မသိသိမတတ်သိမသိအမတတ်အပ်တဲ့ပညာမှမရှိဘူးဘယ်လိုလွန်နေဆိုကြင်တာလဲဆိုတော့မိမိကိုယ်တိုင်ဒိဋ္ဌလက်တွေ့ပရတိကေကြကြဆုံးဖြတ်ချက်ချပြီးသိနိုင်တဲ့အသိနဲ့ကြာဘူးနာဝအသိကလွန်နေလက်တွေ့လုံပြီးကိုယ့်အကိုလုံထားတာမဟုတ်ဘူးသူများပြောတဲ့အကြောင်းကိုကိုယ်အသိလုံနေတာအဲ့ဒီလိုလူတွေကောက်ချစ်တယ်ရှင်းလားဒါမှယောဂီများငိုက်လို့သတိပေးဘုန်းကြီးဟုတ်တယ်တပည့်တော်တမာတိလွန်လွန်သွားတာဟာကောက်ချစ်နေတာကောက်ချစ်နေတာတမာရီမရှိလို့ငိုက်တာပါပါရှင်နာမိတ်တာတမာရီနေရာမှာအစားထိုးသွားပါပါတော့ပါသလားပါပါသူကရှင်နာမိတ်တာတမာရီအယောင်ဆောင်တတ်တယ်ပါပါနော်ဝရိယကဝိတက်ကလေဝရိယအယောင်ဆောင်ပါပါသူကဟိုအကျံစီနေကျံစီနေတာရှည်လောကြီးနေတာတချို့ရှုပ်ွက်ပြောင်းနေတာအဲ့ဒါပေါ့လောကြီးပြီးတော့သူရှုစရာအကွက်ကိုရှေ့မှာထားပြီးပြောင်းတယ်ဘာမှလည်းရှာလို့မရဘူးဘုရားမတွေ့တော့ဘူးခင်ဗျာဆရာတော်ဖျားကြီးကမလို့အောင်လေကျေးဇူးရှင်မဟုတ်ဆရာတော်ဖျားကြီးများညံကြီးကိုမရှိတော့ဘူးဆိုအဲ့မရှိတဲ့စိတ်ရှုกว่าအဲ့ဒါအဖြေကြီးဗျာဒါပေမဲ့အဲ့ဒါအလုံသမားမှသဘောပေါက်တယ်လုံနေသူမှသဘောပေါက်တယ်အလုံလုံနေသူတော့မလို့မရှိတဲ့စိတ်ဘယ်လိုရှုမလို့သဘောပါလားဟုတ်ကဲ့ဆရာမတွေ့တော့ဘူးဆိုတော့မင်းတို့ဝရိယလွန်သွားပြီกว่าဝရိယရှေ့ရောက်သွားတယ်ကွာအဲ့ဒီဝရိယလွန်တဲ့စိတ်ပြန်ရှုလိုက်ကျင်းရပါလားကျင်းရပါပါခင်ဗျာအဲ့တော့ဦးဇင်းတို့ကဒီမှာဒီစိတ်တရားတွေရုပ်တရားတွေနာမ်တရားတွေကရှိသလားမရှိဘူးလားရှိပါပါရှိတယ်ရှိတယ်သူရှိတယ်လို့သူ့မိပြီးမှတော့နိဗ္ဗာန်ဆိုလဲသွားရမှာငရဲဆိုလဲသွားရတာနတ်ပြည်ဆိုလဲသွားရတာမရှိဘဲနဲ့ကျေးဇူးပြုနေတာရှိပြီးကျေးဇူးပြုနေဧကဧကမရှိဘဲကျေးဇူးပြုတာမနဲ့ပြန်မလာဘူးပါပါနော်ရှိပြီးကျေးဇူးပြုတတ်တယ်လို့မရှိပဲလေကျေးဇူးတူတာအဲ့ဒါခွဲသိခြင်းရင်တဲ့လွယ်ပါလေတဲ့နိဗ္ဗာန်ဟာမရှိတရားလားအရှိတရားလားအရှိတရားဒါဖြင့် तू အခိပ္ပစ္စည်းလို့ဆိုမလားလာပြီလာပြီလာပြီနော်ဘာဖြစ်လို့လဲဆိုတော့အဋ္ဌိရှိရင်နတ္ထိရှိရတယ်နတ္ထိရှိလို့အဋ္ဌိရှိနိဗ္ဗာန်ကတန်တတိနော်အစင်ရှိနေတဲ့တရားမရှိတရားမဟုတ်ဘူးဘုရားမပွင့်လည်းရှိတယ်ဘုရားပွင့်လည်းရှိတယ်ရှင်းလားအဲ့တော့သူ့မှာနတ္ထိဆိုတဲ့ကွယ်ပြောက်ချုပ်ငြိမ်းခြင်းမရှိတဲ့အတွက်အဋ္ဌိပစ္စည်းလည်းမရဘူးဒါဖြင့်နိဗ္ဗာန်အဖြစ်လားအပြစ်လားဖ
ဖြစ်လည်းမရှိဘူးပြည်လည်းမရှိဘူးအကြောင်းကအကျိုးလားဒါမို့လို့မက်ဖို့နေပါမက်ဖို့ရပြီဆိုတော့မက်ညာဖို့ညာမက်ညာဖို့ညာရတော့ဘာမြင်လို့ပြောတာပြောတာကြည့်သားမက်ညာဖို့ညာရတော့နေပါမြင်တယ်ပြန်ပြောဒါနဲ့မဉ္ဇဉ်ပူဉ္ဇဉ်ကြောင့်နိဗ္ဗာန်ဖြစ်တာလားမှန်ပါဘုရားမဉ္ဇဉ်ပူဉ္ဇဉ်ရလို့နိဗ္ဗာန်ကိုတရားလုံးတော့တရားလုံးတော့မဉ္ဇဉ်ပူဉ္ဇဉ်ရလို့ရှင်းတယ်နော်ဒါဒါဖြင့်နိဗ္ဗာန်ကမဉ္ဇဉ်ပူဉ္ဇဉ်ကြောင့်နိဗ္ဗာန်ဖြစ်လာတာလားမှန်ပါဘုရားတောင်ပေါ်ရောက်သွားတော့တောင်အောက်ကမြင်ကွင်းကိုဟုတ်ပြန်ဟာဟိုနေရာလေကွင်းဟိုနေရာမြို့ဟာဟိုမြို့ယူဟာဟိုကျုံစလိုက်တာဟာသမင်းတောင်ပေါ်ရောက်သွားမှဒါတွေရှိတာလားတောင်ပေါ်တက်ကြည့်တော့မှမြင်လိုက်ရတယ်ဒါဖြင့်တောင်ပေါ်မရောက်ခင်ကလေးကဒီတိုင်းပဲနိဗ္ဗာန်လည်းမဉ္ဇဏ်ဖုန်ညာရသွားတော့မြင်ပြီဒါပေမဲ့မင်းနိဗ္ဗာန်မဉ္ဇဏ်ဖုန်ညာရမှဒီနိဗ္ဗာန်ရှိတာလားဆိုတော့မဟုတ်ဘူးခန္ဓာရှိရင်နိဗ္ဗာန်ရှိပြီလားကြည့်တတ်တဲ့လူမြင်တယ်ရှောက်တတ်တဲ့လူရောက်တယ်ဇေတိယနဲ့ယထာစီရံကုန်ပေါင်းနော်ယထာစီလို့အချိန်တန်လို့မိုင်၄00ကျော်ရံကုန်ပူတာဝင်လိုက်ဘယ်ရောက်ပြီရံကုန်ရောက်ပြီခမင်းရောက်လာလို့ရံကုန်ရှိတာလားမဟုတ်ပါဘူးဗျာဒီယထာကြီးအကြောင်းပြုပြီးတော့ရံကုန်ဖြစ်တာလားမဟုတ်ဘူးရံကုန်ရှိပြီလားနိဗ္ဗာန်လည်းဒီတိုင်းပဲဆိုတော့အဲ့ဒီကြောင်မလို့ဒီ24ပစ္စည်းမှာဟေတုပစ္စည်းလားဆိုတော့လည်းနိဗ္ဗာန်ဟေတုပစ္စည်းနဲ့မဆိုင်တော့အမြင့်ကင်းတယ်အာရမဏပစ္စည်းလားဆိုတော့လည်းမဟုတ်ပါဘူးအာယုံကြောင့်ဖြစ်လာတဲ့နိဗ္ဗာန်လားရှင်းတယ်နော်နိဗ္ဗာန်ကိုသာအာယုံပြုကြည့်ရတာဒါပေမဲ့အဲ့ဒီအာယုံဟာနိဗ္ဗာန်လားဆိုတော့ရှင်းရသလားအဓိပတိပစ္စည်းရောထိုက်သလားဆိုမထိုက်ပါဘူးအဲ့တော့ဒီသီလအဒီပညာအဒီစိတ်ဓာတ်တွေရအောင်လို့ရမှာတော့သိကြတယ်။အဲ့ဒါနေကြောင့်နိဗ္ဗာန်ဖြစ်တာလားဆိုတော့လေဟုတ်ပါပါ။ပစ္စည်းတရားတွေချုပ်ငိမ့်တာ။ဖြစ်ပါပါဗျာ။ခင်ဗျားတို့ကပစ္စည်းမဲ့ဖြစ်ချင်တာပစ္စည်းရှိဖြစ်ချင်တာ။အဲ့တော့ကျုပ်တို့ကပြောမှာကိုလက်တိတ်ပါလေ။သဘောပါလား။ပစ္စည်းမဲ့မှနိဗ္ဗာန်ရောက်မှာ။ဟမ်အခုခင်ဗျားတို့ကပစ္စည်းကိုမဲ့အောင်လုပ်နေတာလားရှိအောင်ရှားနေ။အဲ့ဒီကလေးအစလွယ်အဲ့ဒီအစလွယ်ကျင်းရသလားပစ္စည်းချုပ်ငိမ့်တာနိဗ္ဗာန်24ပစ္စည်းဘာနဲ့မှမသက်ဆိုင်ပရိစ္ဆသမုပ္ပါဒ်နဲ့ရောအဲဒီပရိစ္ဆသမုပ္ပါဒ်ချုပ်ငိမ့်တာလေပစ္စည်းလေး24ပစ္စည်းချုပ်ငိမ့်ရလဲယုံနာဓမ္မချုပ်ငိမ့်ရလဲယုံနာဓမ္မရှိတော့24ပစ္စည်းရှိပါရဲ့ဩအဋ္ဌိယရေနတ်ရှိရှိတယ်တခါလေးရပြီလားအကောင်းလို့ခြင်းရင်ဆိုးလဲပါပြီဒါခုခင်ဗျားတို့အဲ့ဒီအဖြေမသိလို့လေနိုင်ခြင်းရင်အဲနိုင်ခြင်းပါလေဆိုအရှုံးပါလာပြီဒါနိဗ္ဗာန်နိုင်လားရှုံးလားအနိုင်ဆုံးအမြင့်လားအနိုင်လားနိုင်မြင့်လွတ်တဲ့နေရာသိနေသလားဆရာတို့အမြင့်ရှိရင်အနိုင်ရှိရင်ဒီတော့ဒါတွေလွတ်အောင်ဆိုတော့ကိုသိနေวะဒီအရှိသိရမှန်ပါဗျာအရှိသိရမယ်ဆိုတော့အရှိခန္ဓာ၅ပါးဟာဖြစ်ပြီးရင်ဖြစ်ပါတယ်ဗျာဘယ်စိတ်ပေါ်ပေါ်ဖြစ်ပြီးတော့ဖြစ်ပါတယ်ဗျာအဲ့တော့ကြည့်လိုက်ကြောဦးဇင်းတို့ကဲခုနအဖြေထွက်ပြီဆိုကြပါဦးရှိတယ်တွေ့လားမရှိတာတွေ့လားဖြစ်ပါတယ်ဗျာအဲ့တော့ကြည့်လိုက်တိုင်းဖြစ်ပါတယ်ကြည့်လိုက်တိုင်းဖြစ်ပါတယ်ဗျာမရှိတာတွေ့ရင်နိုင်ခြင်းရှုံးခြင်းဆိုတာဖြစ်ပါတယ်ဗျာအတိတ်ပဲမရှိတော့ဘူးမြင့်သူနိုင်သူဆိုတာလေဒိဋ္ဌိမရှိတော့ဘာလို့ခုဖြစ်ပြီးခုပြတ်သွားတာမင်းကဘာဝင်မြင့်နေပြောမှာလဲသဘောပေါက်စေချင်လိုက်တာသဘောပေါက်စေချင်လိုက်တာအဲ့ဒါလေးသဘောပေါက်သွားရင်ပြီးပါဒီသဘောဆိုင်အောင်ခင်ဗျားတို့ကြွလို့သွားဒါမဆိုင်ကြသေးလို့ဦးဇင်းတို့ဒါမှဖြစ်ပြက်ကလေးများတစ်ချက်မင်းတို့အပိုင်ပြန်ပြီးပါပြီလို့ပြောနိုင်သူလည်းမရှိတော့ဘူးရှုံးသွားတယ်မြင့်သူလည်းမရှိတော့ဘူးသဖြင့်လည်းမရှိဘူးဟောဆိုတို့ကတကယ်ရှိအရှိဓမ္မကိုမသိလို့အနိုင်ရှုံးနေခွဲနေတာအမြင့်အနိုင်နေခွဲနေတာ
ဒီလေတကယ်ကတော့ဌာနဟာအခုဖြစ်ပြီးခုပြတ်သွားတာဘယ်သူနိုင်မယ်လဲညှို့ထိုးမှာဟမ်ထိုးเสียရှိသလားမရှိဘူးထိုးတော့ခန္ဓာငါးပါးမရှိဘူးလားဆိုတော့ရှိတယ်ရှိတယ်ဒါပေမဲ့ဒီခန္ဓာငါးပါးသည်ရှိရှိတော့ရှိတော့ရှိတယ်ရှိပြီးရင်ရှိပြီးရင်နားဖြာကြနတ်ဖြစ်ပစ္စည်းလောင်းပါလေအခုတော့ရှိသည်ဖြစ်ပြီးဘာလုပ်လဲကျေးဇူးပြုပါအဲ့ဒီရှိတာရှိတဲ့သဘောကိုတို့ကမြင်အောင်ပြအောင်ပါဒါဖြင့်ယုတ်ဟာငါလားဝေဒနာဟာငါလားမှန်ပါဗျာ။သိညာဟာငါလားမှန်ပါဗျာ။သင်္ခါရဟာငါလားမှန်ပါဗျာ။ဒါဖြင့်ဝိညာဉ်ကငါလားမှန်ပါဗျာ။ဒါဖြင့်အဲ့ဒီခန္ဓာငါးပါးဟာပုဂ္ဂိုလ်တ attva လားမှန်ပါဗျာ။ယောက်ျားလားမှန်ပါဗျာ။မိမလားမှန်ပါဗျာ။မြဲသလားမြဲပါဗျာ။နှလုံးသွင်းနှလုံးသွင်းဒီခုဦးဇင်းတို့ဓမ္မသဘင်မှာဒီလိုမေးကြပြောကြတာတွေဟာခုကိုယ်ကိုယ်ပြန်မေးနေရမှန်ပါဗျာ။ခုယုတ်တရားရှိတယ်ဖောက်ပြန်နေတယ်ငါလားငါဆိုရင်မဖောက်ပြန်နဲ့လို့ပြောလိုက်ကြားလားမရရင်ငါမဟုတ်တာသိကြတယ်ဒါဖြင့်ပိုလိုလေးလှုပ်လိုက်လို့ပြောမရဘူးငါတရားထိုင်နေတယ်လှုပ်လို့မဖြစ်ဘူးအဲရတာလေးပျောက်ဆန်းပျောက်ဆန်းနားနေတာပျောက်ပျောက်ပျောက်ဟုတ်ပေါ့ကိုကြည့်လိုက်တော့အော်မဟုတ်ဘူးဒါဖြင့်ယောက်ျားရတာလားမိန်းမရတာရနေတယ်ဘောဘာလို့ရတာတော့ဖောက်ပြန်တယ်မဖောက်ပြန်မနဲ့လို့တားလို့လဲကဲခင်ဗျားတို့ခုမဖောက်ပြန်ပါနဲ့ခုတရားအထုတ်နေတဲ့အချိန်တော့နာရာကျင်နာကြိုက်တာခဲတာဖောက်ပြန်တာတွေမလို့ချင်းဘူးဟုတ်ပြီဒါပေမဲ့အဲ့ဒီနာရာကျင်နာကြိုက်တာခဲတာမရှိရင်လည်းခင်ဗျားတို့စည်းစိမ်ခံစားရဲဆိုတာလေဟောအဖြေကဒီလူစည်းစိမ်ရှင်ပါလို့ပြောတာဟိုဒုက္ခရောက်နေတဲ့လူတွေရှိလို့ပေါ့ဟမ်ဒုက္ခဆိုတဲ့တရားရှိလို့စည်းစိမ်ဆိုတဲ့တရားရှိတာရှင်းတယ်နော်အဲ့တော့မှအော်ပြန်ကြည့်လိုက်တော့ဓမ္မကလေးတွေစည်းစိမ်ရှင်လည်းဖြစ်ပြီးရင်ဟိုငမွဲငတိလည်းဖြစ်ပြီးရင်ဒီကဲရောယုတ်တမနာမမဆိုတာဖြစ်ဖြစ်ပါဗျာဖြစ်ဖြစ်ပါမဖြစ်ဘူးလားဖြစ်တယ်ဖြစ်တဲ့အချိန်ရှိသည်ဖြစ်၍ဖြစ်ပါဗျာကျေးဇူးပြုတယ်ပုရိသတတ္ထိဆိုတာပုရိသအတ္ထိမျက်စိအစင်းသူရှိရဖြစ်တယ်ရှိပြီးကျေးဇူးပြုနေမျက်စိမရှိဘူးလားရှိပါဗျာရှိတယ်အစင်းရောရှိပါဗျာဒါတော့သူတို့နှစ်ခုကျေးဇူးပြုလို့မြင်စိတ်ဆိုတာပစ္စုပန်တရားပေါ်ချလာအဲ့ဒီမြင်စိတ်ကောမရှိဘူးလားရှိတယ်အဋ္ဌပစ္စည်းရှင်းတယ်နော်မြင်စိတ်အေကံရှိလို့သားလေးနှစ်သက်ချင်းမနှစ်သက်ချင်းကြိုက်ချင်းမကြိုက်ချင်းตายရချင်းမตายရချင်းဆိုတာလေလာတာပသိချဟုတ်လားသိချပါတယ်သူကရှိရှိပြီးတော့မှဖြစ်နေပြီကျေးဇူးပြုသို့တော်သူကဝိပဿနာဉာဏ်နဲ့ကြည့်တော့မရှိသည်ဖြစ်၍ကျေးဇူးပြုတဲ့တရားကလည်းပေါ်လာလိမ့်မယ်အခုလောလောဆယ်တော်တို့ကရှိသည်ဖြစ်၍ကျေးဇူးပြုနေတယ်အဲ့ဒီရှိတဲ့တရားလေးတွေကိုအရှိတန်းအရှိတန်းအရှိတန်းပထမအရှိရုပ်အရှိဘာလို့ဖောက်ပြန်လဲဝေဒနာအရှိကသိရမယ်သိရမယ်သိစမ်းပါသိညာကမသာမရှိဘူးလားခဲတော့မတတ်တဲ့သဘောတွေမရှိဘူးလားသင်္ခါရကမရှိဘူးလားရှိတယ်ရှိတယ်ဝိညာဉ်မရှိဘူးလားရှိတယ်သိစားသိတော့သူ့သဘောတွေပထမသိနေပြီဖောက်ပြန်တာဟုတ်တယ်ခံစားတာဟုတ်တယ်မှတ်သားတာဟုတ်တယ်ပေါ်ပြီပေါ်ပြီပေါ်လာပြီအဲ့တော့မှသူ့သဘောဆက်ကြည့်တယ်အဲ့ဖောက်ပြန်တဲ့သဘောဆိုတော့ဘာလို့ဖောက်ပြန်တာမမြဲလို့မခိုင်လို့ဟိုဘက်ဆက်မသွားနိုင်တော့နေဝေးသွားမှဆိုလို့နော်ဒီလားလေးတွေပြောအောင်မမြဲလို့မခိုင်လို့ပါလားအဖြေကတက်ပြီပေါ်လာပေါ်လာတော့ဩဟုတ်ပြီမပူရကနေပူမရရကနေရမနာရကနေနာနာချင်းမနာချင်းဟောဖောက်ပြန်မှုတဘောအစ်စ်အဲ့ဒီဘောအစ်စ်ကိုသိချာကြည့်တော့မှဖောက်ပြန်နေတယ်ဆိုကြတဲ့မခိုင်လို့မမြဲလို့ခံစားမှုလည်းအတူတူပဲအကောင်းအဆိုးဒုက္ခဒုက္ခရှိနေတာကိုကမခိုင်ခြင်းမမြဲခြင်းတဘောပါလားဒုက္ခဒုက္ခပြောနိုင်တာကိုကအနိစ္စရှိနေလို့ပါလားဟုတ်ကြည့်ရင်ကြည့်ရင်လည်းအရှိကိုအရှိကိုအနိစ္စဆိုတာလည်းအရှိနော်အနိစ္စဆိုတာလည်းအရှိပါဗျာသိချာလို့နော်သိချာလို့နော်အဲ့တော့ဖောက်ပြန်တဲ့သဘောကြည့်တယ်အနိစ္စသဘောဆိုင်လာဩတကယ်ကိုတကယ်ကိုသူမရှိခြင်းသဘောအဲ့သူရှိနေတဲ့တရားဟာမမြဲဘူးရှိလည်းရှိပါတယ်ဒါပေမဲ့မမြဲပါဘူးပိုင်သလားခိုင်သလားအဲ့တော့ရုပ်ကြည့်လည်းဒီသဘောပဲဝေဒနာကြည့်တော့လည်းသင်ညာကြည့်တော့လေသင်္ခါရကြည့်ပြန်တော့ဝိညာဉ်ကြည့်ပြန်တော့ဒီသဘောလေးစူးဆိုင်ပြီးကြည့်လိုက်တော့ဩမခိုင်တာမမြဲတာမပိုင်တာမဆိုင်တာကြည့်လာတယ်ဥဒယဝယဉဏ်ဖြစ်မှန်ပြတ်မှန်သိရဲ့ဉာဏ်တစ်ပြီးဉာဏ်နဲ့မှရင့်လာရင့်လာတော့ကြည့်กว่าကြည့်กว่าဆက်ကြည့်กว่าဆက်ကြည့်กว่า
ရှိပါတယ်လို့ပြောတယ်ကြည့်တယ်မရှိဘူးရှိပါတယ်လို့ပြောတယ်ကြည့်တယ်မရှိဘူးဒါပေမဲ့ကြည့်စရာတော့မရှိဘူးလားရှိပါတယ်ဗျာအထီးပစ္စည်းနော်သူကရှိသည်ဖြစ်၍ကျေသူပြုနေအိမ်ရှိမင်းသားလို့ပြောတာဘယင်ရှိနေလို့ပေါ့ဟဲ့ဒီမင်းသားဘယင်ဖြစ်တာလဲဘယင်ရှိလို့ပေါ့ရှိခဲ့လို့ပေါ့ရှင်းလားအဲ့တော့အခုလည်းခုကတော့ကြည့်နေတယ်ရုပ်လည်းရှိတယ်နာမ်လည်းရှိမရှိဘူးလားရှိတယ်အထီးပစ္စည်းတွေပစ္စာသာတ္တိနော်နောက်ကစိတ်ကောမရှိဘူးလားရှိစိတ်ရှိတယ်လို့နောက်စိတ်ရှိတော့ခင်ဗျားတို့ကြည်နိုင်ရှုနိုင်တာပေါ့ဟမ်နောက်စိတ်မရှိရင်ကြည်နိုင်ရှုနိုင်ရင်မရှိဘူးရှင်းသလားဟုတ်အာဟာရထတိတွေအိန္ဒြိယထိတွေခဏထားလိုက်မရှိဘူးလားရှိစိတ်လည်းရှိတယ်ရှိရနံလည်းရှိတယ်နောက်ကဉာဏ်လည်းရှိတယ်ဉာဏ်ဆိုတာရှိမရှိကြည့်တဲ့ညံပြန်ပြောကြည့်ကြည့်ကြည့်ပါဗျာဒါကျေးဇူးရှင်ဘိုးဆရာတော်ပြန်ပြူဇော်ရင်းပြောတဲ့စကားတကယ်ဆိုရင်ဒါဖြစ်ချင်းပြက်ချင်းရှိမရှိကြည့်တဲ့မြဲမမြဲကြည့်တဲ့ညံခိုင်မခိုင်ကြည့်တဲ့ညံတို့သူ့သဘောကိုလိမ့်လာသုံးတိုင်ရင်အကဲခိုင်ရင်ကြည့်ပြီးတော့ဆုံးဖြတ်နိုင်ဖို့အတွက်ဆင်ခြင်နေတာညံဆိုတော့တော့ပညာရှိတာလေဘာပညာဘာရှိတာတော့လောကတရားတွေကမမြဲဘူးသဗ္ဗေသင်္ခါရအိဋ္ဌာမှတ်ထားတယ်တုတ္တမယပညာရှိတယ်စိတ္တမယပညာရှိတယ်စိတ္တမယဆိုခုခင်ဗျားတို့မျိုးမျိုးကြံစီစီတံဘယ်ဟာမြဲတော့ဘောရခင်ဗျားတို့စိတ္တမယတော့တော်တော်ရင်းကျက်နေပြီဒါပေမဲ့အဲ့ဒါကလည်းသူများပြောနေရင်းကျက်တာမလုပ်နိုင်ဘူးဟမ်တုတ္တမယကြာဘူးနာမလည်းမမြဲဘူးပညာမဘာပိုင်နိုင်ဘူးမဆိုင်ပါဘူးမဟုတ်ဘူးဘောကဘောကိုလေးသုံးသက်ကြည့်ဟောရေဥစဉ်လေးတွေတွေ့ရအဲ့တော့တပြအောင်ကိုစေးကြစေးထားကြောထားတယ်ခဏနေပြန်ရောရှုပ်ပါတော့မမြဲဘူးဗျာဘယ်ကနေရာလေးပြပြငါခုနကမှတပြက်စီးလဲထားအခုပြန်လာမှိုက်ကြီးရှုပ်နေဟောမမြဲဘူးပိုင်လဲမပိုင်ဘူးအဖြေကြီးစင်တာမရတာအဲ့ဒါလို့ပေါ့ကြံရင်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 လည်းတခါတည်းတကယ့်သမောကိုသွားဆိုင်လာတယ်တော့ဩကြည့်လိုက်တယ်ရှိရောကြည့်လိုက်တယ်ရှိရောနောက်ကညံနဲ့အသိနဲ့တထထဲပဲပါအရှိနဲ့အသိနဲ့တထထဲကြပါအရှိရတယ်ဘာလို့ဆိုနောက်စိတ်ဆိုတဲ့နောက်နံဉာဏ်တရားကြီးပေါ်လာကြတဲ့ကရှေးစိတ်ကဟုတ်လို့ရှေးစိတ်မရှိမှနောက်စိတ်ပေါ်နိုင်တာဒါဖြင့်နောက်စိတ်ခင်ဗျားတို့ကြီးတဲ့စိတ်မရှိဘူးလားရှိတယ်အဲ့ဒီရှိတဲ့စိတ်ကိုအသုံးချရအောင်မှတော့ဟမ်အသုံးချပြီးကြည့်လိုက်တယ်မရှိဘူးမရှိဘူးလို့သိပြီးတာနဲ့ဒုက္ခစပြီးသွားပြီတော့သိဉာဏ်လေးစပြီးသွားပြီပြီးသွားတော့နောက်တစ်စိတ်ကအစာမထိုးဘူးလားထိုးမှာလားအဲနံဉာဏ်ထိုးမှာလားအရှုခံထိုးမှာလားဟုတ်လို့ဉာဏ်နှခါဆက်နိုင်တဲ့အင်အားခင်ဗျားတို့မှမရှိဘူးချင်းလားသဘောပေါက်တယ်ဉာဏ်ပညာပုံညာဆိုတာကြည်ရင်ကြည်ရင်ကြည်ရင်နဲ့အရှိနဲ့အသိနဲ့ထပ်ထပ်ပြတ်ဆိုကြတဲ့အချိန်ပြစ်စားပြီးတဲ့အချိန်ကွာအဲ့ဒီထပ်ထပ်ထပ်နိုင်အောင်တော့လိုက်နေရကျင်းလာလိုက်နေရတော့ဘာမှသံသရာမရှိနေတဲ့ညံပြီးညံလာမလားဆိုမလာဘူးလေကျဲလို့သတိဝိရိယကတောက်လျှောက်ဆက်နိုင်ဖို့ဆိုတော့ဝေးသဘောပါလားသဘောပါဘုရားရှင်ကိုယ်တော်မြတ်ကြီးညံတော်ရှည်သွားရှိတယ်ဆိုတော့အဲ့ဒါဘုရားမဖြစ်ခင်ရမဟုတ်ဘူးဘယ်တော့မှာလို့ဘုရားဖြစ်မှညံတော်ရှည်သွားရှိတယ်ဆိုတော့ဘုရားရဲ့အာဝိနိကဂုံတော်လေဘုရားမဖြစ်ခင်ရသူလည်းနောက်ပတ်လိုက်ရတာပဲဘုရားအလောင်းမို့လို့ရှည်ရသွားတယ်လို့လေရှိပါဘူးအလောင်းတော်အထိတို့ကအတူတူပဲဘုရားဖြစ်သွားမှဂုံချင်းกว่าသွားတာတို့သောယုံနာဓမ္မချင်းကတော့တို့လိုပဲရှင်းလားရှင်းပါတယ်ဗျာဒါဖြင့်ဖြစ်ပြီးရင်နောက်ကတထထထထကက်ကက်ကြည့်သွားမှာရှိတာတွေ့နေသေးတယ်ဝမ်းနဲ့နေရှိတဲ့အတိုင်းသိနေလိုက်သိပြီးထက်ရှိအောင်မထက်ရှိတာထက်သိနောက်တော့ထက်ကြည့်ထက်ရှိသေးတယ်ထက်ရှိတာထက်သိပြက်ကောမပြက်ဘူးဗျာမင်းတို့အပြက်ကြည့်ခိုင်းတာမဟုတ်ဘူးပြက်သလားမပြက်ဘူးလားကြည့်ခိုင်းတယ်မပြက်သေးရင်မပြက်သေးတဲ့အတိုင်းကြည့်နေရှိသေးရင်ရှိခိုင်းတာရှိမရှိကြည့်ညံကအဲ့ဒီမှာတဖြည်းဖြည်းရင့်လာလိုက်မယ်ဘယ်ချိန်ရင့်မှာတော့ဆိုမင်းလောက်အားပေါ်မူတည်တာပဲနဲတဏှာကြီးလောက်လှုပ်လိုက်နိုင်ဝက်လောက်ပြက်လိုက်ခါတဏှာကြီးတက်လာပြန်ပြီပြန်စပြန်ပြီနောက်ပြက်သွားပြန်ပြီဆိုတော့ညံတက်เสียအကြောင်းဒီဒါတခုတော့ရှိတယ်ညံဆိုတာဒီနေ့ရှုလိုက်တာဒီဇိုင်းမှမှရှုချင်သမထနာဥဒယဝရဘင်္ဂအာရီနဝနိဗ္ဗိနရောက်သွားပြီဖြုတ်လိုက်ပြီအဲ့ဒီတတိလက်ပြန်ပြန်စမယ်နိဗ္ဗိနကနေရမလားရမလားခီးသွားရင်သာဒီကနေ့သွားလိုက်ပြီကနေ့သွားတယ်ကြောက်ဆဲရောက်ပြီခဏအိပ်မကွာအဲ့ဒါ
差多少别大多少哎呀可以多少第一年可以嘛这种没样吗怎么办呢然后现在就要弄用多少不估计的这种还没没的这三妈妈都一滴半股啊家那么看咱们不要不要了没那阿头人咱们给了一个不可能说给了大家的年里苦苦的看那苦了对吧怎么办呢说年家的我给了大家苦的呢都不买表面怎么办呢这个宅又可以要钱了比如说你这个龙江江你们都不如的这个风景的了怎么办呢只有几那个了要钱的虽然要不了要哦小妈要妈要做的再慢慢多啊没的没起来要你比然后你没你家才没要的你那边那年要你哭得你飘下来哭公飘下来那边边上都是这个边上咱们的那啥嘛是那个啦哎呦都是第二的是第二哎呦第一遍啊提别西过交流那样多交流那样多对嘛黑度来对别开阿拉曼那嘞，真别开，别死的有多嘛了，差别开嘛了，别死，没死的你呀，别死，求人有对的，现在啦，啊，过来死你的别死的，包括在多东啊，死的啦，他妈的我也死的，那边阿七别死多了，死的疲倦，现在的来，在咸阳边的边，那体家的嘛，才表了不，阿罗都不报的咯，家内清流。我都看到我都不在我都也提拉萨玛丽变成我烟味了那那我把我的在慢慢不作烟呢怎么可以吃家族今天的来啊不会背起他来做今天的来爸妈我都那么参加我现在呢是不是是这大地方了别大地方了阿龙都不报道了今天的来在那边看到被经济的批评哦把这三地点娘啊地大哥那我看到了大哥这三分的车盖这一个路这三理解这边那盖马的理念但是要我对啊六个马去这对那么没有马过马过三分的一系列最难啊就是大家说